ကဲဟိုဒါကျွန်တော်တို့ဒီနေ့ညာပိုင်းလေးတစ်ဖက်ကတော့မိတ်သေးတယ်ကျွန်တော်မော်နမားတွေအတွက်ပေါ့နော်အဲ့တော့ဒါကျွန်တော်နောက်မှာ reaction video ဆိုတာနဲ့ဆိုင်မှုခင်းသတင်းလေးတွေဆိုရင်တော့ပို့ပြီးတော့မှန်လိမ့်မယ်ဆိုတာကျွန်တော်တို့နေပြည်တော်မှာဒီနေ့တင်ဖြစ်သွားတယ်ဒီကျွန်တော်တို့နေပြည်တော်အမှတ်နဲ့တက်မတော်နဲ့တာဖွားမီးရက်နဲ့ကလေးစိယုံမှာတာဖွားမီးရက်ပါတကူဘုံမူးကြီးဇေယျလင်းကသူ့ရဲ့ဇနီးဖြစ်သူကိုနှစ်ပိုင်းပိုင်းတက်ဖြတ်ပြီးတော့အလောင်းကိုဆွန့်ပစ်ထားတဲ့အတွက်ကြောင့်လောလောဆယ်မှာတော့နေပြည်တော်သတင်းရင်းမြစ်ရဆိုရင်တော့ဒီကျွန်တော်တို့ဘုံမူးကြီးဇေယျလင်းကိုသူတို့ဘက်ကဖမ်းဆီးရမိတယ်ဆိုတဲ့သတင်းရရှိတယ်ဆိုတော့ကဘာကြောင့်တက်တာလဲဆိုတော့ဒီကောင်ကဆေးချောင်ကြောင်ပြီးတော့တက်တာလို့လည်းပြောတယ်တဲ့နော်အဲ့တော့တက်သူကတမကမြင်းဆောင်300အမှတ်နဲ့တက်မတော်တာဖွားမီးရက်ကဒီကျွန်တော်တို့ကလေးဆေးရုံဂရင်300ပါရကူဘုံမူးကြီးဇေယျလင်းတော့သူကတက်မတော်ဆေးတက်သူအမှတ်နဲ့ကြောင်စင်းဖြစ်တယ်ပြီးတော့ဆေးချောင်ပြီးတော့သူမိမကိုခုတ်တက်ပြီးတော့မိထားလမ်းပေးမှဖြစ်ထားခဲ့တာလေအဲ့တော့အခုတော့ဖမ်းသွားပြီတမီးလေးသူရှိတယ်လို့ပြောတယ်ဆိုတော့ဘာပဲဖြစ်ဖြစ်ဒီဘက်ကဒီကောင်လေးစစ်ခွေးတွေသူ့ဘာသူဆေးချောင်ပြီးတော့သူမိမကိုပဲပြန်တက်တယ်ဒါမှနဲ့ကလေးတော်ကတော့ကျွန်တော်တို့တော်လေးကိုစိတ်မကောင်းဖြစ်ကြတယ်ကျွန်တော်တို့ဘလောက်ဒီပဲစစ်ခွေးတွေကိုအာဏာရိုးတွေကိုဖြုတ်ဖို့ပဲတားခဲ့ထားတာဒီကလေးရှင်မှာပဲဒီကျွန်တော်တို့ဒီဘုံမှုလို့လင်းမြရန်ဖြစ်ပြီးတော့ဒီပိုင်းပိုင်းပြီးတက်တဲ့ကိစ္စတွေကကလေးရှင်မှာဖြစ်သွားတယ်ဆိုရင်ဒီကလေးတွေကစိတ်ဆာဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဒီကိစ္စကိုကျွန်တော်အဓိကဘာကိုတင်ပေးချင်လဲဆိုတော့ဟိုဘက်ရကဘောမကျော်စိုးကဒီတရင်ကိုတို့ကဖုံဖုံဖိဖိနဲ့တရင်ကိုတင်ပြရင်းနဲ့တတော်လေးကိုကြောက်လန့်နေကြဖြစ်နေပုံရပါတယ်ကျော်စိုးပုံစံငားလေကြရင်တော့ PDF ညီကိုတွေမြှိသွားခဲ့ရင်လဲပြီးအောင်ပဲတိကနေဖြတ်မလားဘာညာဆိုပြီးအဲ့တော့ဒီကောင်ကဘလို့တရင်ကျင်ညာလဲဆိုတော့တို့နေပြည်တော်ကဘုံမူကြီးဒီကျွန်တော်တို့ဇေယျလေးကသူတင်းကိုတပိုင်းပိုင်းနဲ့ကိစ္စကိုမတင်ညာပဲနေပြည်တော်မျိုးတစ်မျိုးမှာတဲ့ဒီကျွန်တော်တို့လူတယောက်ကဆေးကြောင်ပြီးတော့လင်မယားနှစ်ယောက်ရန်ဖြစ်ပြီးတော့ခန္ဓာကိုယ်တပိုင်းပိုင်းတက်ဖြတ်သွားတယ်ဆိုတဲ့ကိစ္စကိုဒီကောင်အဲ့လိုလေးပဲတို့ဘက်ကဖုံဖုံဖိဖိနဲ့ကျင်ညာထားတဲ့ဆိုပေမဲ့လည်းကျော်စိုးပုံစံတို့လေးကိုကြောက်လန့်နေကြဖြစ်နေရဟိုကျွန်တော်နောက်မှာဆက်ပြီးတော့ကြည့်လိုက်ရအောင်ဘုရားတင်ဖို့ဆက်ပြီးတင်ပြပေးကြပါလေ။ဒါကတော့နေပြီးတော့ကောင်းစီနေပြီပေါ့ဗျာ။တနည်းအားဖြင့်ပြည်တော်စုနေပြီ။ပေါ့ပါသီရီမျိုးနဲ့မှာမျိုးသမီးတယောက်ဒီခန္ဓာကိုယ်နှစ်ပိုင်းပြတ်ပြီးတော့တည်ဆုံတဲ့ရုံလောင်တွေ့ရှိမှုနဲ့ပတ်သက်ပြီးတင်ပြပေးချင်တာဖြစ်ပါလေ။မနေ့ကမနေ့ပိုင်းကဒီဇင်ဘာလ26ရက်ပေါ့။မနေ့ကမနေ့ပိုင်းကနေပြီးတော့ကောင်းစီနေပြီ။ပေါ့ပါသီရီမျိုးနဲ့ဝနဒီပါရက်ွက်ရာဇတိန်ကလမ်းနဲ့ပထောက်လမ်းပေါ့ဒီလမ်းစုံအနီးမှာအဲ့တော့ဇာယောက်ဆွန့်ပစ်ထားတဲ့အမျိုးသမီးတယောက်ရဲ့အလောင်းတော့မျိုးသမီးတယောက်ရဲ့အလောင်းကိုတွေ့ခဲ့ရတယ်။ဘုံမှုစီရလေးတော့အဲ့ဒီမှာကျွန်တော်တွေ့ရတဲ့ဓာတ်ပုံတွေပေါ့ကျွန်တော်တွေ့ရတဲ့ဓာတ်ပုံတွေမှာအမျိုးသမီးကအသက်25နဲ့အသက်30လောက်ပဲရှိမယ်။အမျိုးသမီးကတော့သူ့ရဲ့အသက်ရပေါ့သူ့ဘယ်လိုတတ်ထားလဲဆိုတော့ဒီခန္ဓာကိုယ်ပေါ့ဗျာဒီခန္ဓာကိုယ်ကိုအလျားနေပိုင်းပဲကအလျားနေပိုင်းပြီတော့တော်တော်လေးလာမယ်ပေါ့ဘုရားမင်းလည်းလာလေးရဆက်တတ်ထားတာကျွန်တော်ဒီကနေ့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒီကနေ့ကျွန်တော်တို့သိရတဲ့အခြေအနေပေါ့လေသိရတဲ့အခြေအနေကအဲ့ဒီအမျိုးသမီးကိုတတ်တာကအချားမဟုတ်သူ့ရဲ့ယောက်ျားအနေပြီးပြန်တတ်တာသူ့ရဲ့ယောက်ျားအနေတတ်ပါဘုံမွေးဆိုစကားကိုထဲမပြောဘူးတော်တော်လေးကိုအချင်းကြီးဆိုတယ်သူတို့မှလည်းလက်ရှိဒါကလေးငယ်ပေါ့မိန်းကလေးတမီးလေးတယောက်ရှိတယ်တမီးကလည်းအသက်ကရှိရင်ကျွန်တော်9နှစ်ကနေပြီးတော့9နှစ်လောက်ပဲရှိမယ်အဲ့တော့9နှစ်လောက်ပဲရှိတယ်ဒါတော်တော်လေးကိုဒါမိသားစုကတော်တော်လေးကိုစိတ်မကောင်းစရာဖြစ်တာပေါ့အဲ့တော့ကျူးလွန်တဲ့ကျူးလွန်တဲ့အမျိုးသားပေါ့အဲ့တော့ကျူးလွန်တဲ့အမျိုးသားကိုလည်းလက်ရှိဒါဖန်စီထင်းထင်းသားတဲ့အနေအထားရှိပါတယ်အဲ့တော့ကျွန်တော်ဒေါသတခဏတာဒေါသအတွက်မိသားစုတွေတိတ်ကွဲကွဲရတယ်ရှင့်ကွဲကွဲရတယ်နောက်ထပ်ဒီလူမမဲ့သေးတဲ့လူမမဲ့တဲ့ဒီကလေးငယ်လေးကလေးငယ်လေးမှာဘယ်လောက်ထိကျွန်တော်တို့ကြောက်စိတ်တွေဝင်မလဲဘယ်လောက်ထိအကြောက်တရားတွေရပါအောင်မလဲဘုရင်တို့စိတ်ကွဲတွေဆေးရောက်ကြောင်ပြီးတတ်တာကိစ္စဟုတ်ဆိုးသွားတဲ့အခြေအနေပါပဲဒါကကျွန်တော်တို့ဒေါသလျှောက်ဖြစ်သွားတဲ့အခြေအနေတော်တော်ကိုဆိုးပါတယ်ဗျာအဲ့တော့ကျွန်တော်တို့ကအဲ့တော့ဖြစ်နိုင်ချေကကြည့်ရတာဒီအမျိုးသမီးအိတ်တဲ့အချိန်မှာလေတို့ကအိတ်တဲ့အချိန်သို့မဟုတ်အဲ့မှာဆိုရန်ဖြစ်ပါလိမ့်မယ်ရန်ဖြစ်တဲ့ကောင်မှအမျိုးသားလေးပဲထိုးကျိတ်ပြီးတော့ဒါရေးဆက်ဆက်ဖြတ်တယ်ဗျာဖြတ်ပြီးတော့တနည်းအားဖြင့်ဒါတေချာတာကတော့ကျွန်တော်ဒီအလောင်းကိုတို့ဒီဖြောက်ဖြတ်ဖို့အတွက်ဒါစူးစမ်းပုံရပါတယ်ဖြောက်ဖြတ်ဖို့စူးစမ်းပုံရတယ်နောက်ပြီးတော့ဒါအလင်းမတင်လို့ဒါတွေးတဲ့နေရာမှာဆွန့်လိုက်ရတဲ့နေတာဖြစ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကားပေါ်ကိုတင်မယ်ဆိုတော့ဗျာဒီအလောင်းကြီးကကျွန်တော်ဒီလူတယောက်ကိုတော့ခင်ဗျနောက်ထဲမှာပြစ်တင်လို့မရဘူးဗျာနောက်ခန်းထဲမှာပြစ်တင်လို့မရဘူး။အဲ့တော့ဒီခန္ဓာကိုဖြတ်မယ်ဖြတ်ပြီးတော့အိတ်ထဲကိုထည့်မယ်အိတ်ထဲထည့်ပြီးတော့တို့ဆွန့်ပစ်ဖို့အတွက်အချိန်မီလို့ဒါဒီလိုမျိုးဖြတ်သွားတဲ့ပုံရပါတယ်။အဲ့တော့တစ်ဖက်မှာလည်းဒါတက်ဖြတ်လိုက်တဲ့အမျိုးသားမှလည်းဒါမူရီစီဝါတုံးဖို့အခြားသောအခုချိန်ဒီမူရီစီဝါတော့ထဲမပြောသေးဘူးဝါးစီနိုင်တဲ့ဒါဆေးတွေပေါ့တားမြင်ဆေးတွေသုံးဆွဲထားနိုင်တဲ့အနေထားလည်းရှိပါတယ်နုစစ်ခွေးရလို့ပဲလို့တာမန်လူဆိုရင်တော့ဒီလိုမျိုးလုပ်ဖို့ကတော်တော်ခင်းနေဗျတော်တော်ခင်းနေစစ်ခွေးတွေပဲလို့လို့ရတယ်ဒါဒီနေရာမှာဗျာကျွန်တော်တို့ဒီဓာတ်နဲ့ထိုးတတ်တာလည်းမဟုတ်ဘူးရေးရဆက်ဆက်ပါဗျာကျွန်တော်တို့ဒီခါောက်ပိုင်းပြီးတော့ဒါတပ်လိုက်အဲ့ကောင်ကခါပိုင်းတာပဲတော့ခင်ဗျားတို့အဲ့ဒီပုံကိုပြကြည့်ပါလားအဲ့တော့ကျွန်တော်တို့တွေ့ရတဲ့ပုံမှာဆိုရင်ပုံမှန်ဆိုရင်ပေါ့လေအမျိုးသမီးငယ်ကသူကဒီညာဝတ်တဲ့အင်ဂျင်နဲ့ပေါ့လေညာဝတ်တဲ့အင်ဂျင်နဲ့သူရဲ့ဒီမျက်နှာပေါ့ဒီမျက်နှာတစ်ပြင်လုံးမှာပေါ့မျက်နှာတစ်ပြင်လုံးမှာဆိုတော့ရောင်ကိုင်းရပါပဲထိုးကျိတ်ထားတာဗျာရောင်ကိုင်းရပါပဲဟောတက်ပြက်ခံထားရတဲ့လောလောလတ်လတ်ပဲအော်ဒီနေရာဒီမှာဆိုရင်ကျွန်တော်ဇပင်းနေဗျာဇပင်းနေကျွတ်နေတာဆိုဆိုကြောင်းအားလာဖြစ်နေတယ်ပေါ့အပြုံလိုက်ပြုံလိုက်ကျွတ်နေတာတွေ့တယ်အဲ့တော့ဒါတော်တော်လေးကိုကျွန်တော်တို့စိတ်မကောင်းစရာဖြစ်တယ်ဗျာအော်တက်ပလိုက်တာကလည်းဗျာကျွန်တော် yes ဆက်ဒီခေါ့ပေါ့လောက်ပြန်ပြီချက်နောက်ကနေပြီခေါ့ကိုဘိုင်းနေပြီစပါပဲပြောနေတာ
ခြေလောက်ကနေပိုင်းပြီးတော့တောက်ဆော့ပြီးတော့တင့်နေပြက်တာအဲ့တော့တော်တော်လေးကိုဗျာကျွန်တော်တို့လက်ပြီးတော့တင့်နေပြက်ပါဗျာဒီမှာဒီမှာကဲနော်ပုံကတော့ကျွန်တော်ဝါထားရနော်ဂျူဂျူက community ရဲ့မြင်ပါစေလို့အဲ့ဒီပုံမှာတော်တော်လေးဗျာနော်ဒါပြာဒီမြင်ငွေးနေရာတော်တော်လေးဆိုးငွေကောင်းပါတယ်အဲ့တော့ဒီညမှာကျွန်တော်တို့ကတန်ဝင်ကားတွေလည်းရတယ်ဘာကြောင့်လဲဆိုတော့နံပါတ်1နံပါတ်1ကြံရည်တဲ့တန်ဝင်ကားတွေရတယ်ဖေနဲ့အမေကတော့သူ့အဖေကသူ့မိကိုတတ်ပလိုက်ဟုတ်ပါတယ်ကလေးတွေကကြောင့်ကြံခဲ့တဲ့ကလေးငယ်ပေါ့ကြံခဲ့တဲ့ကလေးငယ်ရဲ့ဒီဘဝရဲ့ဘဝရှင်တိုင်းတော့ကကျွန်တော်များစွာအခက်ခဲရှိမှသိကြပါတယ်မိသားစုတိုင်းမိသားစုတိုင်းမှာကိုမိဘတွေလောက်ဒါဘယ်နေရာမှာတော့မနှွေထွေးပါဘူးဒါဟုတ်တယ်အဲ့ဒါတော့ကျွန်တော်လက်ခံတယ်အော်တို့မှလည်းဒီလိုမျိုးဖြစ်သွားလဲတို့မှဘလို့အကြောင်းတရားတွေရှိတယ်လဲဘာကြောင့်သူ့မျိုးသားကသူ့မျိုးသားကသူ့မိမကိုဘာကြောင့်ဒီလိုမျိုးကိုထိလဲရောက်ရဲဆက်ဆက်လုပ်လဲရတာလဲဒါတော့ကျွန်တော်တို့တို့ရဲ့ဒီကာယကရှင်နဲ့ပို့ပြီးတော့ကျွန်တော်တို့ဒီကောင်းဒီစစ်ကွေးတွေအားရှိနေစေတော့ပြရတာကကျွန်တော်သိနိုင်တဲ့လောက်ကိုပဲမင်းမြန်းနဲ့စုံစမ်းနဲ့ဖြစ်စဉ်ကိုတင်ပြပေးခြင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မိတ်ဆွေများအနေနဲ့လဲဒေါသလေးအောင်မလုပ်ကြပါနဲ့ကျွန်တော်ဒေါသကအခဏလေးအတွင်းမှာကျွန်တော်တိဆောက်ထားတဲ့အရာတွေအားလုံးတိဆောက်ထားတဲ့အရာတွေအားလုံးဒါပြိုကျပျက်စီးနိုင်ပါတယ်လက်ရှိလဲဒါအမျိုးသူမိမပေါ့သူမိမကတော့အမျိုးသမီးကတော့တေသွားပြီတေတဲ့အခါမှာသူလဲဒီမသေးခင်မှာသူရဲရဲဆက်ဆက်ဒါဘယ်လောက်ထိခံစားရမလဲပေါ့ဘယ်လောက်ထိခံစားရမလဲဒါရဲဆက်ဆက်ဒါဒီမျက်နှာကိုလက်သီးတွေအချက်ပေါင်းများစွာထိုးတယ်ထိုးတဲ့အခါမှာအမျိုးသမီးကဒါမေ့သွားလဲဖြစ်ဖြစ်မှာပေါ့ဗျဖြစ်သွားတဲ့အခါမှာလောက်ပြချက်လောက်ကနေပိုင်းပိုင်းပြီးတော့ဒါခံတာကိုသူတို့ကျော်ဆိုးကတော့တော်တော်လေးကိုကြောက်လန့်နေပုံရရတယ်နော်ဒီခေါအောက်ပိုင်းတိတ်ကနေဖြတ်တဲ့ကိစ္စကိုသူပြီလို့ဖိုင်ထဲမှာ9က6ကောက်လောက်ပြောသွားတယ်ဆိုတော့အဓိကကတော့သူတို့ကတရင်ကိုဖုံးဖိပဲတင်ဆက်သွားတာသူပတ်ဆက်ထဲမှာအခုချိန်ဒီကိုနေပြည်တော်ကဒီကျွန်တော်တို့ဒီတားဖွားမိရဲ့ကဂရင်300ဆင်းရုံကပါလီကူဒီကျွန်တော်တို့ဘုံမွေးဆိုတဲ့နာမည်ကိုသူဘက်ကထိမပြောသွားဘူးဆိုတော့ဒီကောင်ကြီးဘုံမဘက်ကဘလောက်ဒီပဲတရင်ဖုံးပုံခိတိတ်ကိုမိတ်သူတစောင်းဆိုတဲ့အတိုင်းပဲခိတိတ်ကစောသေးတည်မီသွားပြီဆိုတော့ကဒီကောင်ကြီးစစ်ခွေတုံးမှာဗောဆေးတွေပါတယ်ပြီးတော့သူကငကိုတွေကပါရီကူဒေါက်တာဆရာဝင်းဆိုတဲ့ဒီဆေးတွေပါတယ်သူနဲ့အကျွမ်းတွင်ဖြစ်တော့ဆေးတွေပါတယ်ချရလဲဖြစ်နေတယ်ဒါမှမဟုတ်သူမိမကိုယ်တန်ကျွန်တော်ထင်တာတော့ကျွန်တော်အမြင်ပြောတာဖျဲသီးတွေဘာလဲဘာလားမသိဘူးဒါမျိုးလေသူတို့ဘက်ကဒေါသထွက်ပြီးဆေးတုံးတဲ့အချိန်မှာရှင်းတာလည်းဖြစ်နေတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ဆက်ဆိုပြောတဲ့အတိုင်းပဲကျွန်တော်ဆိုးပြောသလိုပဲကျွန်တော်တို့ကလေးတွေကကျွန်တော်စိတ်မကောင်းပါဘူးဘာတွေပဲကျွန်တော်တို့အာနာရှင်တစုကိုပြုတ်ကြရတူပဲဖြစ်ဖြစ်အပြစ်မရှိတဲ့ကလေးငယ်တွေကတော့ကျွန်တော်စိတ်မကောင်းအောင်ကလေးရှင်မှာဖြစ်သွားတယ်ဆိုရင်စိတ်တစားဖြစ်သွားနိုင်တယ်ဘုံကလေးတွေကလည်းအဲ့တော့ဒါတွေကတော့စစ်ခွေးတွေကိုကန်ကျင်မှာကိုဖန်တီးတဲ့ဇလန်းနေပေါ့နော်အဲ့တော့ဒီကောင်ဆိုရင်ねထောင်ထဲမှာကိုအောင်းအောင်မေးမဆိုရင်ねအသက်ဖြတ်ခံရတယ်တမီးလေးဆိုရင်ねဖေးမရှိမေးမရှိဖြစ်သွားတယ်ဆိုတော့ကလေးတွေစိတ်မကောင်းပေမဲ့စစ်ခွေးပုံရင်းတယောက်ထောင်ထဲအောင်သွားတဲ့ကိစ္စတော့ကျွန်တော်တို့ကတော့ဝမ်းသာတယ်အဲ့တော့ဒါကျွန်တော်တို့ကြောက်ဆိုးဦးရဲ့တော်တော်လေးကိုကြောက်လန့်နေကြဖြစ်နေတဲ့ပုံလေးတွေကျွန်တော်မောင်မားလေးမြင်စီချင်းလို့ကျွန်တော်ပြန်ပြီးတော့ share ပေးတာပေါ့နော်အဲ့တော့ကြောက်ဆိုးဦးလေဒီနားကနေတလက်စာလေးပြောလိုက်ပြရစီမင်းအပေါ့ကြက်ကြက်မင်းတို့ထောက်ခံပေါ့နော်တစ်ချိန်ကြာရင်တော့မင်းလည်းရောက်ဟင်မင်းလည်းပြီးရင်တိကနေဖြစ်သွားမှာလို့မျိုးလုံးနဲ့အခုနေရာနေမြေအောင်ကြည့်ပေါ့နော်အဲ့တော့ကျွန်တော်နောက်မှာမင်းအောင်လိုက်စစ်တက်ကပြောလိုက်ရင်တော့ကျွန်တော်တို့ကလေးစစ်သားတွေမသုံးပါဘူးတက်ကြီးရိုတွေမသုံးပါဘူးဆိုဘလို့လဲဖင်ပင်းကြီးကြီးဟိုနေ့ကလည်းမင်းအောင်လိုက်စိတ်ုံသွမ်းမိတာစိတ်ုံဘွာလူနာကလေးသားတာပဲရှိသေးတယ်အခုလည်းနောက်မှာဘီရိုဖန်အဖိုးကြီးတို့လေးကိုအသက်ကြီးပါပြီကျွန်တော်ထင်တာတော့65 80ချင်းတိပါလို့ရှိပြီအဲ့ဒါကိုတို့အခုချိန်ဒီကိုပင်စင်မပေးဘဲနဲ့အသက်ကြီးပိုင်းနေရအစားအတင်းအဓမ္မခိုင်းစီပြီးရှည်တန်းကိုလွတ်တဲ့အထိကိုတို့လေးကိုတက်ပြနေတဲ့ကိစ္စကို MMD ရလားမသိဘူးဖန်စီရမိတယ်ဘီရိုဖန်လေးရှိပါကျွန်တော်နောက်မှာဆက်ပြီးတော့ကြည့်လိုက်ရအောင်ကဲဟိုမှာကြည့်ဦးနော်ဒီနေ့တိုင်းပဲအဲ့ဒါမင်းအောင်လိုက်စစ်ကွေးတက်က MMD ရလားမသိဘူးဖန်စီရမယ်နော်စစ်စစ်နဲ့တားရည်တို့လိုက်တမ်းပြီးအသက်ကိုကြည့်ဦးညာနော်ခြေတလုံးလေးကလည်းလောက်ပဲရှိတော့65 80လောက်ရှိပါအသက်ကတော့ကြီးနေပြီတမ်းပြီးစဉ်းကြတော့ရှင်းချာကဲကြည့်ဦးညာဟိုအားတော့မရှိတော့နော်အိုးထက်ခိုလင်းနော်အဲ့တော့တခါလေးကျရင်ကျွန်တော်တို့ကစင်မကုန်းဖြစ်လာတဲ့ဆိုင်တော်တော်လေးကိုဘယ်လိုပြောမလဲမင်းတို့ဘက်ကရှင်းနာဖို့ကောင်းနေပါတော့မင်းတို့ကောင်းနေအခုချိန်ကြီးအမြင်မှန်လဲမပြောခဲ့အခုပဲကြည့်65 80လောက်ရှိနေအဖိုးကြီးကဘယ်လိုပြောမလဲစားစရာမရှိလို့တော်တော်လေးကိုအားပြက်နေပုံစံမျိုးဆိုမင်းရောက်လိုက်စစ်ခွတ်တက်ကဘယ်လောက်ထိတက်ပြက်နေလဲဆိုရင်အသက်ကြီးပိုင်းတွေကိုပေးစင်မပေးဘဲနဲ့ကိုရှေးတန်းကိုအတင်းအဓမ္မပို့နေကိစ္စတွေကြောင်းမင်းတို့ငါတို့ချပြတယ်တာတကားကြီးလည်းမနေတော့ဆိုမင်းတို့စစ်ခွေးတွေစောစီအမြင်မှန်ရပါအလံဖြူတောင်မှလည်းနဲ့ချပါလို့ငါတို့ဒီနားနေပြောချင်တယ်ဆိုကျွန်တော်ဒီနေ့ညာပိုင်းလေးတစ်ဖက်ကတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ထားတယ်ဆိုကျွန်တော်မောင်နှမကြီးလည်းစိတ်ကျဉ်နေမှုရလိမ့်မယ်လို့ကျွန်တော်ထင်နေတယ်ဆိုကျွန်တော်အားပေးတဲ့မောင်နှမတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးကြမ်းမှခြင်းများနဲ့ပြည့်စုံကြပါစေဗျာ